န်လေးတက်ခွာရဲ့ခနေ့ရဲ့တရေဇာလန်အခုထိမပြီးသေးဘူးလားအိမ်မထဲတောင်ထဲမှာရတယ်လို့ဟဲ့ငါဆွဲနေမိအိမ်မအတက်ထဲမှာတာမဟုတ်ဘူးငါစိတ်ကချုပ်ချားပြီးမှတ်တယ်ဟာဒီမှာဒီမှာတက်ခွာပြောပြတယ်သူ့ရဲ့အိမ်မကလေနိုင်ငံခြားတရေကတကားကိုကြည်နေရလို့ပဲအမလေးအပြင်မှာတကယ်ဖြစ်သွားတော့ဘာလို့ငါငါရင်ဒီမှာငါရင်ဒီမှာခုလေးကပြောထားမယ်နော်ညာဘက်တွေပါငါ့ကိုဘယ်တော့မှမခေါ်နဲ့။ငါပဲနေရာမှမလိုက်ဘူး။လိုက်ဘူးနော်။တရရတဲ့နင့်ကိုချမှာမဟုတ်ပါဘူးပုံပုံရင်။ဘာဖြစ်လို့။ဘာဖြစ်ရမှာလဲ။တရရနင့်ကိုမြင်မှာမဟုတ်တော့။အာ။အဲ့လိုလား။ဟုတ်တယ်။တရရငါ့ကိုအရက်ဘူးလို့မမြင်အောင်။ဟမ်။နင့်ကိုဒါလေးမှထင်းကနေလင်းကနေဒါကြီးကိုမြင်လိုက်တော့မှဟုတ်လေ။ဘယ်ဖြစ်လဲ။ဘာဖြစ်လဲ။ကဲတော်ကြပါရောနော်။ဒီလိုညာချင်ဖြစ်ဖို့တွေ့ပြရမှာမဟုတ်ဘူး။ငါဘာဆက်လုပ်ရမလဲဆိုတော့ငါတို့နဲ့တိုင်နေကြ။ဟင်းနင့်အိမ်မမမအောင်ငါတို့ကရရချိပေးလို့မမရဘူး။ငါပြောချင်တာကယုံမင်းသိန်းဆိုတဲ့လူကငါ့ကိုမကြည့်နဲ့တဆိတ်တခုနဲ့တည်သွားတာဆိုတော့သူဘယ်တော့မှကြွတ်မှာမဟုတ်ဘူး။အဲ့ဟာသူသူငါ့ကိုချောင်းနဲ့လို့မရအောင်ငါဘာလုပ်ရမလဲလို့အဲ့ဒါတော့ငါ့ကိုလည်းမပြောတတ်ဘူးလေ။ဆရာရေဘိုးတော်ရေလည်းပဲသိမှာပေါ့။အမလေးတက်ခွာရဲ့အမေရလေသူ့သမီးအတွက်လည်းဆရာရေဘိုးတော်ရေစိုးနေပြီ။အမေအမျိုးမင်းသိဆိုတဲ့တရသူ့နာမခွာလားဟဲ့တော့ဘာလဲနေပြမှာပို့ဆိုးနေပြီအဲ့တရနေနာမလေးကဲအာမပြောနဲ့တော့ငါတောက်တယ်ဘာလဲဘာဖြစ်လို့လဲအဲ့မှာအမေအိတ်ငယ်တော့ဘာလို့လဲဘာလို့လဲဘာလို့မဆူဘူးလားမင်းနေနေဟဲ့ဟမ်ရှောက်အော်အေးဘာလို့တော်တော်ကျဆေးရွေးဝင်လာလဲဟာအေးကြီးစရယ်ကြီးဟမ်ဘာလို့ကြီးနေတွေ့တော့နှလုံးကဒီလိုပဲတခြားကြောင့်မဟုတ်ကုရမှာပေါ့အဲ့ဒီဝေဒနာကြီးကကုရင်ပျောက်သွားနိုင်မှာတည်းရဲ့ဟာငါဝေဒနာကဘလို့ကုရမှာမသိရာဘာဖြစ်လာလဲဟဲ့ဟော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 မင်းစတဲ့ဒီလိုမမြင်ဘူးလားနေနေချင်းဝဲချင်းဝဲမလေးချင်းနည်းဖယ်လေးဟောနေဒီတခုကျွန်တော်စပယ်ကိုခိုးသွားတယ်တခုတခုမအောင်ဘူးဘာဘာနဲ့ရှင်ဘာလို့မအောင်ပါလဲကျွန်တော်စပယ်ကိုခိုးသွားတာတခုတခုမဟုတ်ပါဘူးအဲ့ဒါကျမတငယ်ချင်းမသူ့နာမည်ကတက်ခွနဲ့တဲ့စပယ်ကိုယူချင်လို့ယူတာမဟုတ်ပါဘူးသူ့နောက်ကိုတရေလိုက်လာလို့ပါရှင်တရေတရေမပြေးပါနဲ့မပြေးလို့ရမလားပြေခင်ဗျာတရေလို့သူလည်းပြေးလို့မလွတ်မှာဆိုလို့စပယ်ကိုယူသွားတာပါရှင်တောင်းပါပါလေတရေလိုက်တာကိုစပယ်နဲ့ပြေးတယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာလင်းမြန်နဲ့ပြေးတာတော့လွတ်မှာမဟုတ်ဘူးအဲ့ဒါလိမ့်နေတာခင်ဗျာမပြေးနဲ့မလိမ့်ပါဘူးရှင်ရေစခန်းလိုက်ခဲ့မလိမ့်ပါဘူးရေစခန်းလိုက်ခဲ့လို့ပြောတာမကောပါနဲ့တောင်းပန်ပါတယ်တောင်းပန်မနေနဲ့တောင်းပန်ပါအဲ့ဒါကျွန်တော်စပိန်မဟုတ်ဘူးကျွန်တော်အဆောင်ကနေငားလာတာအခုကျွန်တော်ကွိုင်တက်ပြီဟိုရှင်စပိန်မဆုံးစေရပါဘူးရှင်မဆုံးစေရပါဘူးစပိန်တော့အဆုံးမခံနိုင်ဘူးခင်ဗျာတငယ်ချင်းပဲအဆုံးခံတယ်ဟောဘသူမှမဆုံးစေရပါဘူးရှင်ကလေဒီမှာရှင်အဆောင်ကနေလေဆိုတော့ကျွန်မအဆောင်လာဖို့မယ်နော်နော်အဆောင်လေးစာလေးပေးခဲ့အေးလိမ့်ပါလေနော်ကျွန်တော်အဆောင်လေးစာဟုတ်ကဲ့ဟုတ်ကဲ့အမဘာလိုက်ရင်လဲဘာလိုက်ရင်လဲဘာလို့လဲခင်ဗျာဓာမျိုးလှုပ်လို့ရမလားဗျာဟင်ခင်ဗျာအဆောင်လေးစားတောင်းမယ်ပြီးရင်ဒီကထွက်သွားမယ်ပြီးမလာတော့ဘူးဓာမျိုးတွေရိုးနေပြီအိုးဒုက္ခပါပဲမခင်ဗျာတငယ်ချင်းရဲ့လိမ့်စားပဲပေးကျွန်မတငယ်ချင်းလိမ့်စားကျွန်မဘယ်လိုလုပ်ပေးလို့ဖြစ်မှာလဲလို့ပေးလို့မဖြစ်ဘူးမဖြစ်ဘူးအဲ့ဒါဆိုစကမ်းကြမှာရှိဒီရဲစကမ်းမခေါ်နေတာပဲလွတ်ပါမလိုက်ပါဘူးရအောင်လေခင်ဗျာဒီလိုလုပ်ဒီလိုလုပ်ခဏလေးလက်ကလေးကိုခဏလေးလုပ်ခဏလေးလုပ်မပြင်းနဲ့နော်မပြင်းမပြင်းမပြင်းစိတ်ချဒီလိုဒီလိုအတောင်းဆုံးကြင်ရပြီအေးဒီမှာကျမမှတ်ဖို့တယ်မှတ်ဖို့တယ်ဆိုတာလူတယောက်တည်းမရှိမဖြစ်ဘူးအဲ့တော့ရှင်ကဒီမှတ်ဖို့နေလေယူတာကျမစပိန်နဲ့လာလိမ့်မယ်ဟုတ်ပြီလားရှင်ရဲ့အဆောင်ရဲ့ဒိစာလေးကကျမကိုပေးခဲ့ပြီပါလေနော်ဒါခမရမှတ်ဖို့နေဟုတ်တယ်တေးကြတယ်တေးကြတယ်ကြည့်ကြည့်ပါကြည့်ကြည့်ပါတူတယ်မလားထင်ရှားသည့်အမှန်ကအရက်3ပေ6ဟုတ်လားဟုတ်တယ်ဟုတ်ပါတယ်3ပေ6လက်မှာပါအေးဟုတ်ပြီနော်ဟုတ်တယ်แกหอบอีเออขะเหมียจนเอาไอ้อสองเล้งซองหมัดตาโอเคแม่น่ะกวยคลีละหมุบไปเนี่ยโกสะบิ้งดูมะอยู่ตัวละหาดีไดหญิ่งเนี่ยล่ะจนดีไดหญิ่งไม่ได้หรอกกูสะบิ้งตะคู่สะบิ้งตะคู่โหลออบาเลยกูだแม้ไอ้สะบิ้งอยู่ตัวละกอมมาลีเนี่ยตังเงินจริงกูจนลาพี่แล้วชิ้นเปียတော့มาจนดีไดเปีย
ဟုတ်တော့အဲ့တော့ငါစပိန်ကဆုံးပြီဗောအမဆုံးပါဘူးခင်ဗျာမဆုံးဆိုအယူသွားတဲ့ကောင်မလို့မင်းသိလို့လားမသိပါဘူးခင်ဗျာဟာမသိငါစပိန်ကပြန်မရတော့ဘူးဗောဟိုပြန်ရမှာပါဒီမှာဒီမှာလို့လားမပုန်နေမပုန်နေကဘာလို့ရမှာလဲဟိုကျွန်တော်စပိန်နဲ့လဲလာဟဲဟာမဟုတ်ပါဘူးဟိုဟိုကလေဟိုစပိန်ပြန်ရဖို့အတွက်ဟိုတက်တေကန်ယူလာတာပါဟိုဒီမပုန်တင်လေးကိုအန်တီဒေါ်မြင့်ဆိုတာတင်ထားပြီနော်ဟိုစပိန်နဲ့လာလဲပါလိမ့်မယ်မြင့်ဆိုတေးချလို့လားတေးချပါလေအခုကျွန်တော်ဟိုကလေအေးမိမ့်မဘူးလေးကဂရိပေးသွားတာပါအဲ့ဒီစပိန်ကပြန်မရလို့တော့မဖြစ်ဘူးနော်ငါ့ယောက်ျားလေငါ့ကိုမွေးနေ့လက်ဆောင်ပေးထားတာဟဲ့စိတ်ချပါန်ဒီအခုကျွန်တော်ကြောင့်အန်တီစပိန်လေးမဆုံးစေရပါဘူးဟိုတကယ်လို့ပြန်မရအောင်ဆိုလို့ရှင်လေကျွန်တော်ကိုယ်တိုင်အဲ့စပိန်လေးနဲ့တပုံစံနဲ့အန်တီကိုမွေးနေ့လက်ဆောင်ပြန်ပေးပါမယ်ခင်ဗျာဟမ်အဲ့ဒါဆိုမင်းကငါ့ယောက်ျားပြစ်သွားမှာပေါ့ဗျာအန်တီအဲ့လိုတော့မလုပ်နိုင်ဘူးကျွန်တော်စပိန်မဲ့အစားပြန်ပေးနိုင်မှာဟဲ့ငါလည်းသေသွားတဲ့ငါယောက်ျားနေမှာဘယ်သူမှအစားမထိုးနိုင်ပါဘူး။တော်ပါသေး။အေးဒါပဲနဲ့ပြန်မရရင်တော့မင်းကငါယူပြစ်မှာနော်။ဗျာ။အိုးမှတ်ဘူးလေ။ငါမင်းကိုအရေးယူမှာလို့ပြောတာဟဲ့။ဘာတွေးမှလည်းမသိ။ကဲပဲ။ပြန်ရပါစို့။ဆရာများရဲ့အုတ်ရှောင်းမောက်ထင်းဘူးဆိုတာ။ဟုတ်ပါလား။အိုးဟုတ်တော့အရင်မူဟေးယူတော့ကြရတဲ့ဆရာကြီးလို့ပြောတာငါညီကအမြင်ရှိသားပဲအဲ့ဒါပဲကွာလောကကြီးမှာအမြင်ရှိဖို့အရေးကြီးတယ်အမြင်မရှိတဲ့လူတယောက်ကခါခါခါနော်ခဏနေပါကွာငါကပြားလေးကိုစောင့်ပြောပြရစီဘူးအင်ထိုးအရင်ဝင်အောင်မယ်လေကွာအဲဒဲသမောင်ငါညီကိုတခုလောက်ပြေးပြရတယ်ငါညီရဲ့ဆရာများရဲ့ဥရှောင်းဆိုတဲ့စကားလုံးကဘာမှမဆိုဘူးโอ้สาเนซินเสียหม่อมๆชุ่นဟုတ်ပါဟုတ်โอเคครับเอ้ยดาเนี่ยอุช่องสู่ได้อตองอุช่องลงป่ะเปียอือท้าได้ป่ะเนาะอุช่องแม้พี่ๆอุช่องแม้พี่ๆลงเตียสาตะลงครับสาตะลงเนี่ยอธิบดีอ่ะอายายเล้เนี่ยม้าก็ไม่ผิดม้าตัวนี้อ่ะตะไม้เนี่ยไอ้ดออุช่องสู่ได้อตองลงบาจောက်ต้มย่าล่ะเอ้าเราบอกว่าเก๋บ่ากูชนเอ้ตุ่ยๆจริงไอ้เหล่าเลยไม่ชนมาแน่โอ้ถูกต้องเลยครับนอกมาอีซี่ชนเลยย่าอ่ะเฉยย่าแล้วไอ้တော့อเปียนไม่ရှိတဲ့အကြောင်းဆက်ရမှာဆိုလို့ရှိရောကာကြီးမှာတကုံမရှိတဲ့ယထာလင်းမရှိတဲ့မယာတဲ့ဘာဆိုင်လို့လဲဗျာအော်မတင့်တယ်တာကိုပြောတာပါဗျာကျွန်တော်ကကြပြဆရာဆိုတော့နည်းနည်းအဖွဲ့အနွယ်လေးတွေပါတယ်ဗျာအော်ကိုဖြူရှက်ဟုတ်တယ်ဟုတ်တယ်โอเคအဲ့တော့ကျွန်တော်ကအခုအုတ်ဆောင်ကိစ္စကိုဆက်ပြောရမှာလားဒါမို့အမြင်မရှိတဲ့အကြောင်းဆက်ပြောပါခိုင်းပါ။အော်ဘာမှမပြောပါနဲ့ခဏနေပါဦး။ကိုရောအင်ထရိုလေးပဲအရင်လုပ်လိုက်ကြအောင်နော်။ဟုတ်ကဲ့ဟုတ်ကဲ့။ကိုရောအားလုံးအားဒီ sound ကူမှာအတူတူလာစုံပြီးတော့နေကြတာဆိုတော့ဒါပဋ္ဌာန်းဆက်ပဲ။ဟုတ်ကဲ့။ဘေးနည်းညာသားနေမလို့ဒါရိုးရှင်းလေ။ဟာစာရေးဆရာကိုဒီဝလက်ဒေတာပါကွာ။ကိုဒေတာကိုဒေတာ။အဲ့တော့ကိုရောရဲ့နာမည်တွေဂုံတူးတွေလည်းငါညီသိပြီးပြီ။ငါညီရဲ့နာမည်လည်းကိုရောသိပြီးကွာ။ဟုတ်ကဲ့။အဲ့တော့ငါညီရဲ့အကြောင်းလေးကိုရောသိအောင်နည်းနည်းလေး intro လေးလုပ်လိုက်။ဟဲ့ဇာလက်တိတ်မရှိသေးနဲ့နော်။အကိုတို့ထုံနေကြတယ်ခပ်ပါပါပဲလေ။အော်ဟုတ်ကဲ့။ရပါတယ်။ကျွန်တော်အိမ်မောကဆင်းလာတာပါခင်ဗျာ။ဒါပါပဲ။ဟင်။တော်ပါရဲ့နော်။ရေးမယ်ဆိုတမျက်နာတော့မပြေဘူး။မပြေဘူးလေတကြောင်မဲ့ရှိတာ။ဟော။အဲ့လောက်ပါတော့လေထုံလို့မရဘူး။ငါကြီးကဟိုဒီတဲ့အပြေးဆုံးလေးတော့လှုပ်လိုက်ကွာ။မလို့ပါနဲ့ဗျာ။တော်ကြာကျွန်တော်အိမ်မောကဆင်းလာတဲ့အကြောင်းကစာရေးဆရာအတွက်ကုန်ညံ့ဖြစ်သွားပါလား။ဟာ no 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 အဲ့အတွက်တော့လုံးဝမပူနဲ့နော်။အကိုက copy လုံးဝမစွဲဘူး။နှုတ်ထွက်ပြီးသွားရအကုန်အုံးနေကြီးပဲ။ဟုတ်ပါတယ်။ဒါမဲ့အခုကကျွန်တော်အတွင်းရေးဖြစ်နေတော့ကျွန်တော်သိပ်မပြောချင်ဘူး။မှန်တယ်ညီလေး။ညီလေးကိုမင်းမိတာကကိုတို့ရိုင်းတယ်လို့ဖြစ်သွားတာ။ကိုတို့ကဒီအဆောင်မှာညီလေးတဲ့စီနီယံဆိုပြီးမဲ့ညီလွတ်လပ်ပေါ့ပါနေလို့ရတယ်နော်။ဟုတ်ပဲ။အဲပြီးတော့ညီလေးကကိုကိုပေးတာဘွဲ့တယ်ညီလေးကအရက်လိုက်တာ။ဘာဘွဲ့လဲဗျာ။ဟာဆရာများရဲ့အုတ်ရှောင်းဆိုတာလေ။ညီလေးတဲ့တထတဲ့ပဲ။ဘာဖြစ်လို့လဲဗျာ။ဟာဘာဖြစ်ရမလဲ။တို့အဆောင်ရှင်ဒေါ်မြင့်ဆိုကြီးကသူ့စပင်ကိုအရင်ကစီးနေတာလေ။အဲ့လိုကက်စီနိုစပေးကိုညီလေးရရအောင်ငှားစီးပြီးတော့ဖျောက်ပစ်ခဲ့တယ်ဆိုတော့အဲ့ဒါဆရာမရဲ့အုတ်ဆောင်ပေါ့ကွာမော်ဒယ်ကပြားလေးစပိန်ပြောက်တာနဲ့ကပြားနဲ့ဘာဆိုင်လို့လဲဟာရိုးတန်းတန်းပြောက်တာမဟုတ်ဘူးလေငါတို့တွေတော့ငှားစီးလို့မရတဲ့စပေးကိုသူရအောင်ငှားစီးခဲ့တာအဲ့ဒါကာယံနေညီသွားလို့ပေါ့အဲ့ဒါကပြားပေါ့ကွာအဲ့ဒါဇက်ပါကွာကပြားဟုတ်တေချာရေးလိုက်ဇက်လန်းဖြစ်တယ်ကာယံနေညီသွားရင်ကပြားကောင်းလေးတပုတ်ဖြစ်နေတယ်မားတယ်အဲ့ဒါကပြားလည်းမဟုတ်ဘူးဇက်လည်းမဟုတ်ဘူးအဲ့ဒါတည်င်းခေါ်မှုလူရမှုလိမ့်လည်မှုဟုတ်ပါလားဗျာကျွန်တော်ဟိုအဲ့လောက်ကြီးတော့အချွန်နဲ့ဝိုင်းမမကြပါနဲ့ဗျာဟိုပြီးတော့အိတ်ဆက်ပင်ကလည်းပြန်ရမှာပါကဲကဲဒါဆိုရင်စားရှိရလို့ချင်းတွေးကြပြီဆိုတော့ဟိုတယောက်တယောက်ဂုံပြူလိုက်ကြ